Ladies and gentlemen, the National Flag Troops, SEA Games Federation Flag Troops, 27 SEA Games Myanmar Flag Troops are now marching into the stadium, led by the State 10 Troops. ရှေ့တောင်အာရှအားကစားပြိုင်ပွဲဟာအရှေ့တောင်အာရှနိုင်ငံများအချင်းချင်းချစ်ကြည်ရင်းနှီးမှုပုံမိုးရရှိစေရန်နဲ့နိုင်ငံတကာနိုင်ငံချင်းစီရဲ့ယဉ်ကျေးမှုကိုအခြားနိုင်ငံများကသိရှိစေရန်ရည်ရွယ်ကျင်းပရခြင်းဖြစ်ပါတယ်ရှင်။ဒီအပြင်28ကြိမ်မြောက်ရှေ့တောင်အာရှအားကစားပြိုင်ပွဲဟာအရှေ့တောင်အာရှနိုင်ငံများငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူဝါဒကိုပေါ်ဆောင်ခြင်းဖြစ်ပါတယ်။အားကစားပြိုင်ပွဲများဖြစ်တာလည်းဒီအရှေ့တောင်အာရှနိုင်ငံများရဲ့အားကစားစိတ်ဓာတ်အားကစားအရေးသွေးနဲ့ဂုဏ်သိက္ခာများကိုပေါ်ထုတ်ပြသတဲ့ပွဲလေးဖြစ်ပါတယ်ရှင်။ The purpose of the SEA Games competition is to have better friendship among Southeast Asian nations and to have better understanding of the remarkable tradition of these countries. Moreover, the 27th SEA Games is a proof of peaceful coexistence among the Southeast Asian countries. Since this is also a sport competition, it reflects the sport spirit, ability, and dignity of the participating countries. ပြည်သက်များရှင်ယခုမြင်တွေ့နေရတာကတော့အရှေ့တောင်အာရှနိုင်ငံ17နိုင်ငံရဲ့နိုင်ငံတော်လက်ကိုင်တပ်ဖွဲ့ချီတက်ဝင်ရောက်လာတာဖြစ်ပါတယ် One Community ကိုပေါ်ဆောင်ခြင်းဖြစ်ပါတယ်ရှင် Ladies and gentlemen, this is the 11th CGF member countries flag troops representing one community.ပြည်သက်များရှင်ယခုချီတက်ဝင်ရောက်လာတာကတော့ဘရူနိုင်းနိုင်ငံမှာအားကစားတင်ဖြစ်ပါတယ်ရှင်စီမံအုပ်ချုပ်သူနီးပြအပါအဝင်အားကစားသမား100ဦးတို့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်ဘရူနိုင်းနိုင်ငံဟာအကြိမ်20မြောက်အရှေ့တောင်အာရှအားကစားပြိုင်ပွဲကိုအိမ်ရှင်နိုင်ငံဖြစ်လက်ခံကျင်းပခဲ့တဲ့နိုင်ငံဖြစ်ပါတယ်အလံကိုင်လာသူကတော့မိုဟာမက်စရာနီရိုစလန်ဖြစ်ပါတယ်2013ခုနှစ်အင်ဒိုနီးရှားနိုင်ငံမှာကျင်းပခဲ့တဲ့အားကစားပြိုင်ပွဲမှာငွေတစ်စစ်ရရှိခဲ့တဲ့အားကစားသမားဖြစ်ပါတယ်ရှင် Ladies and gentlemen, the group of athletes marching right now represent Brunei. The team is composed of 101 officials and athletes. Brunei was the host country for the 20th SEA Games. The flag bearer is the silver medalist, Mr. Mohammed Haryani Roslan, of the Islamic Solidarity Games 2013 in Indonesia.ပြည်သက်များရှင်ဆက်လက်ပြီးချီတက်ဝင်ရောက်လာတာကတော့ကမ္ဘောဒီးယားနိုင်ငံမှာအားကစားတင်ဖြစ်ပါတယ်စီမံအုပ်ချုပ်သူနီးပြအပါအဝင်အားကစားသမား240ဦးတို့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်အလံကိုင်လာသူကတော့ Miss Keelan ဖြစ်ပြီးတော့2013ခုနှစ် World Champion မှာဆုရရှိခဲ့တဲ့အားကစားသမားပဲဖြစ်ပါတယ်ရှင် Ladies and gentlemen, this is from Cambodia. The team is composed of 240 officials and athletes. The flag bearer is Miss Keelan, a Pitang World Champion of 2013.
သက်ကြီးရှင်ဆက်လက်ပြီးချီတက်ဝင်ရောက်လာတာကတော့အင်ဒိုနီးရှားသမ္မတနိုင်ငံမှာအားကစားအသင်းဖြစ်ပါတယ်စီမံအုပ်ချုပ်သူနည်းပြအပါအဝင်အားကစားသမား840ဦးတို့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်အင်ဒိုနီးရှားနိုင်ငံဟာဂသမအကြိမ်14ကြိမ်19ကြိမ်နဲ့26ကြိမ်မြောက်အရှေ့တောင်အာရှအားကစားပြိုင်ပွဲတွေကို4ကြိမ်တိုင်တိုင်အင်ရှင်နိုင်ငံဖြစ်လက်ခံကျင်းပခဲ့တာဖြစ်ပါတယ်အလံကန်လာသူကတော့ Sorion Agon ဖြစ်ပြီး2008ခုနှစ်တရုတ်နိုင်ငံမှာကျင်းပတဲ့ Peking Olympic အားကစားပြိုင်ပွဲမှာရွှေတံဆိပ်ဆုရရှိခဲ့တဲ့အားကစားသမားပဲဖြစ်ပါတယ်ရှင် Ladies and gentlemen, this is from Indonesia. The team is composed of 840 officials and athletes. Indonesia was the host country for the 10th, 14th, 19th, and 26th SEA Games. The flag bearer is Mr. Sorio Agon, a gold medalist from the Olympic Games in 2008, Beijing.ယခုဆက်လက်ပြီးချီတက်ဝင်ရောက်လာတာကတော့လာအိုပြည်သူ့ဒီမိုကရက်တစ်နိုင်ငံမှာအားကစားအသင်းဖြစ်ပါတယ်။စီမံအုပ်ချုပ်သူနည်းပြအပါအဝင်အားကစားသမား200ဦးတို့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်။လာအိုနိုင်ငံဟာ25ကြိမ်မြောက်ရှစ်တောင်အာရှအားကစားပြိုင်ပွဲကိုအင်ရှင်နိုင်ငံဖြစ်လက်ခံကျင်းပခဲ့တာဖြစ်ပါတယ်။အလံကန်လာသူကတော့ Solasik Kambausa ဖြစ်ပြီးတော့21ကြိမ်22ကြိမ်24ကြိမ်မြောက်ရှစ်တောင်အာရှအားကစားပြိုင်ပွဲတွေမှာရွှေတံဆိပ်ရရှိခဲ့တဲ့အားကစားသမားဖြစ်ပါတယ်ရှင်။ Ladies and gentlemen, this is from Laos People's Democratic Republic. The team is composed of 200 officials and athletes. Laos was the host country for the 25th SEA Games. The flag bearer is Mr. Solasit Kambangsa, a Pisango medalist in 21st, 22nd, 24th, and 25th SEA Games.ပြည်သက်ကြီးရှင်ယခုဆက်လက်ပြီးချီတက်ဝင်ရောက်လာတာကတော့မလေးရှားနိုင်ငံမှာအားကစားအသင်းဖြစ်ပါတယ်စီမံအုပ်ချုပ်သူနည်းပြအပါအဝင်အားကစားသမား998ဦးတို့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်မလေးရှားနိုင်ငံဟာတတိယအကြိမ်ဆဋ္ဌမအကြိမ်နိုဝမအကြိမ်15ကြိမ်နဲ့22ကြိမ်မြောက်အရှေ့တောင်အာရှအားကစားပြိုင်ပွဲတွေကို9ကြိမ်တိုင်တိုင်အင်ရှင်နိုင်ငံဖြစ်လက်ခံကျင်းပခဲ့ပါတယ်အလံကန်လာသူကတော့ Mr. Sazali Samet ဖြစ်ပြီးတော့1998ခုနှစ်နဲ့2003ခုနှစ်တွေမှာကျင်းပခဲ့တဲ့အရှေ့တောင်အာရှအားကစားပြိုင်ပွဲတွေမှာရွှေတံဆိပ်ဆုရရှိခဲ့သူပဲဖြစ်ပါတယ်ရှင် Ladies and gentlemen, this is from Malaysia. The team is composed of 798 officials and athletes. Malaysia was the host country for the 3rd, 6th, 9th, 15th, and 21st SEA Games.
The flag bearer is Mr. Shazali Samad, a gold medalist in 1997 and 2003 SEA Games. The Kuchita William Laragaro, Philippine Tamara Nangama, Agazat in Tipare, Sima Ocho Dunida Apawe, Agazatama, Toya, Nasan Hau, Pawe Shimdema Tipareshe, Philippine Nangaha, Saturday, Satchau Jane, Nasat Dong Jing Yao, a shit down Asha Agazat and Werigo, Dong Jing Dana, Asian Nanganti, Lakan Timbagera Tipare, Alangan Dugaro, Jason Levan Tibi, Natang Gogune. 2017 ခုနှစ်မှာကျင်းပခဲ့တဲ့အရှေ့တောင်အာရှအားကစားပြိုင်ပွဲတွေမှာရွှေတံဆိပ်ဆုရရှိခဲ့တဲ့အားကစားသမားပဲဖြစ်ပါတယ်ရှင် Ladies and gentlemen, this is from the Philippines. The team is composed of 325 officials and athletes. Philippines was the host country for the 11th, 16th, and 23rd SEA Games. The flag bearer is a wrestling gold medalist, Jason Balabo, in 2009 and 2011 SEA Games. Celebi Chita Wayang Laragaro, Singapore Tamara Nangama, Agaza Din Tipare, Siman Ochodu, Nibia Abawe, Agazadama, Lea Coneset Chapuro, Bawe Shimdema Tipareshe, Singapore Nangaha, Tadama J, Sana Jane, Sakuna Jane Yao, Shidao Asha, Agaza Demwerigo, Dong Jing Dainai, Asian Nangam J, Lakan Timbagevare, Eribe, Natang Sangakune Ma Timbame. 28 ကြိမ်မြောက်ရှစ်တောင်အာရှအားကစားပြိုင်ပွဲကိုအိမ်ရှင်နိုင်ငံဖြစ်လက်ခံကျင်းပမှာဖြစ်ပါတယ်ရှင်။အလံကိုင်လိုက်သူကတော့ Dipna Limbrosset ဖြစ်ပြီးတော့ရှစ်တောင်အာရှအားကစားပြိုင်ပွဲများမှာရွှေတံဆိပ်ဆုရရှိခဲ့တဲ့အားကစားသမားပဲဖြစ်ပါတယ်ရှင်။ Ladies and gentlemen, this is from Singapore. The team is composed of 476 officials and athletes. Singapore was the host country for the 7th, 12th, and 17th SEA Games. The flag bearer, Ms. Dipna Limprasad, is the national record holder for sprint and hurdles. It will also be the country to host the 28th SEA Games in 2015. Yaku Chita Wayang Laragaro, Thai Nangama Agazadin Tipare,
စီမံအုပ်ချုပ်သူနည်းပြအပါအဝင်အားကစားသမား1029ဦးတို့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံဟာပထမအကြိမ်စတုတ္ထအကြိမ်အထမအကြိမ်73ကြိမ်18ကြိမ်နဲ့24ကြိမ်မြောက်ရှေ့တောင်အာရှအားကစားပြိုင်ပွဲတွေကို6ကြိမ်တိုင်အိမ်ရှင်နိုင်ငံဖြစ်လက်ခံကျင်းပခဲ့ပါတယ်။အလံကိုင်ဆောင်လာသူကတော့ Mr. Super World Tom Clam ဖြစ်ပြီးတော့2013ခုနှစ်အင်ဒိုနီးရှားနိုင်ငံမှာကျင်းပခဲ့တဲ့26ကြိမ်မြောက်ရှေ့တောင်အာရှအားကစားပြိုင်ပွဲမှာရွှေတံဆိပ်ဆုရရှိခဲ့တဲ့အားကစားသမားဖြစ်ပါတယ်ရှင်။ Ladies and gentlemen, this is from Thailand. The team is composed of 1,029 officials and athletes. Thailand was the host country for the 1st, 4th, 8th, 13th, and 18th, and 24th SEA Games. The flag bearer is a gold medalist of 26 SEA Games and Best Futsal Player Asia 2013, Mr. Subhawat Tuan Klang.ဆက်လက်ပြီးချီးတက်ဝင်ရောက်လာတာကတော့ Timor Leste Democratic နိုင်ငံမှာအားကစားခြင်းဖြစ်ပါတယ်။စီမံအုပ်ချုပ်သူနည်းပြအပါအဝင်အားကစားသမား62ဦးတို့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်။အလံကိုင်လာသူကတော့ Fancilia Marcus Cabral ဖြစ်ပြီးတော့2012ခုနှစ်2011ခုနှစ် Asia Cycling Championship ပြိုင်ပွဲတွေမှာရွှေတံဆိပ်ဆုရရှိခဲ့သူအားကစားသမားပဲဖြစ်ပါတယ်ရှင်။ Ladies and gentlemen, this is from Timor-Leste. The team is composed of 62 officials and athletes. The flag bearer is Miss Francilia Marcus Cabral of Asian Cycling Championship 2012 and 2013.ဆက်လက်ပြီးချီးတက်ဝင်ရောက်လာတာကတော့ဗီယက်နမ်ဆိုရှယ်လစ်သမ္မတနိုင်ငံမှာအားကစားခြင်းဖြစ်ပါတယ်။စီမံအုပ်ချုပ်သူနည်းပြအပါအဝင်အားကစားသမား944ဦးတို့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်။ဗီယက်နမ်နိုင်ငံဟာ22ကြိမ်မြောက်အရှေ့တောင်အာရှအားကစားပြိုင်ပွဲကိုအိမ်ရှင်နိုင်ငံဖြစ်လက်ခံကျင်းပခဲ့ပါတယ်။အလံကိုင်လာသူကတော့ပွန်ကွေဖွာဖြစ်ပြီးတော့26ကြိမ်မြောက်ရှေ့တောင်အာရှအားကစားပြိုင်ပွဲမှာရွှေတံဆိပ်ဆုရရှိခဲ့တဲ့အားကစားသမားပဲဖြစ်ပါတယ်ရှင်။ Ladies and gentlemen, this is from Vietnam. The team is composed of 744 officials and athletes. Vietnam was the host country for the 22nd SEA Games. The flag bearer, Hong Quy Phuoc, a gold medalist in swimming of 26 SEA Games.
ပြည်သက်များရှင်ယခုနောက်ဆုံးရှိတဲ့ဝင်ရောက်လာတာကတော့ကျမတို့ရဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံမှာအားကစားတင်ပဲဖြစ်ပါလေရှင်စီမံအုပ်ချုပ်သူနိဒအပါအဝင်အားကစားသမား1248ဦးတို့ပါဝင်ရှင်ပြိုင်ကြမှာဖြစ်ပါတယ်မြန်မာနိုင်ငံဟာဒုတိယအကြိမ်ပြည်စမအကြိမ်နဲ့ယခုကျင်းပတဲ့29ကြိမ်မြောက်ရှေ့တောင်အာရှအားကစားပြိုင်ပွဲကို3ကြိမ်တိုင်တိုင်အင်ရှင်နိုင်ငံဖြစ်လက်ခံကျင်းပခဲ့တာဖြစ်ပါတယ်ရှင်အလံကိုင်လာသူကတော့မောင်အောင်ချုံမြင့်ဖြစ်ပြီးတော့16ကြိမ်23ကြိမ်25ကြိမ်မြောက်အာရှအားကစားပြိုင်ပွဲများမှာရွှေသင်းစိတ်စုရရှိခဲ့သူအားကစားသမားပဲဖြစ်ပါတယ်ရှင် Ladies and gentlemen, last but not least, this team is from the Republic of the Union of Myanmar. The team is composed of 1,248 officials and athletes. Myanmar was the host country for the 2nd and 5th SEA Games, and now hosting the 27th SEA Games in 2013. The flag bearer is Ma Aung Cho Yin, a gold medalist in CPAC after all, in 16, 23rd and 25th SEA Games.
ပြည်သက်များရှင်ယခုဆက်လက်ပြီးပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အလံကိုဦးစွာလွှင့်တင်ပြီး Sea Games Federation အလံနဲ့28ကြိမ်မြောက်အရှေ့တောင်အာရှအားကစားပြိုင်ပွဲမြန်မာအလံတို့ကိုတပြိုင်နက်တည်းလွှင့်တင်မှာဖြစ်တဲ့အတွက်ကျေးဇူးပြုပြီးမတ်တပ်ရပ်ပြီးကြပါရန်လေးစားစွာပန်ကြားအပ်ပါတယ်ရှင် Distinguished guests, ladies and gentlemen, now the flag of the Republic of the Union of Myanmar will be hoisted, followed by the simultaneous hoisting of the Sea Games Federation flags and the 27 Sea Games Myanmar flag. So you are all kindly requested to rise. Thank you. Please be seated. Thank you very much.မြန်မာနိုင်ငံအမျိုးသားအိုလံပစ်ကော်မတီဥက္ကဋ္ဌ29ကြိမ်မြောက်အရှေ့တောင်အာရှအားကစားပြိုင်ပွဲကျင်းပရေးဦးစီးကော်မတီဥက္ကဋ္ဌအားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြိုင်ပွဲကျင်းပရေးဆိုင်ရာများကိုရှင်းလင်းတင်ပြခြင်းဖြစ်ပါတယ်။သို့ဖြစ်ပါ၍အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ဆန်းရှင်ပြိုင်ပွဲကျင်းပရေးဆိုင်ရာများကိုရှင်းလင်းတင်ပြပေးနိုင်ပါရန်ဂါရဝရှိထားပန်ကြားအပ်ပါတယ်ရှင်။ According to the item, the statement on the 27th Sea Games will be given by His Excellency U Tin San, the Chairman of Myanmar National Olympic Committee, 27 Sea Games Organizing Committee, and the Union Minister for the Ministry of Sports. Therefore, may I request His Excellency U Tin San to present the brief account on the 27th Sea Games.
ဒေသပါသောပြည်တော်စုသမ္မတမြန်မာနိုင်ငံတော်သမ္မတကြီးဦးသိန်းစိန်နှင့်ဇနီးဒေါ်ခင်ခင်ဝင်းဧည့်သည်တော်နိုင်ငံတော်ကြီးကဲများဘုံတေရှိဧည့်သည်တော်များအားစားသမားများနဲ့အားစားဝါဒနာရှင်များအားလုံးကိုယခုကဲ့သို့ကြီးကျယ်ခမ်းနားစွာကျင်းပတဲ့29ကြိမ်မြောက်ရှေ့တောင်အာရှအားစားပြိုင်ပွဲဖွင့်ပွဲခမ်းနားသို့ကြွားရောက်ကြီးမြင့်အားပေးကြတဲ့အတွက်များစွာဂုဏ်ယူဝမ်းမြောက်မိပါကြောင်းနဲ့ကိုယ်စိတ်ကျမ်းမာချမ်းသာကြပါစေလို့မင်္ဂလာနှုတ်ခွန်းဆက်သအပ်ပါတယ်ကျွန်တော်အနေနဲ့ပထမဦးစွာတင်ပြလိုတာကတော့မြန်မာနိုင်ငံအနေနဲ့29ကြိမ်မြောက်ရှေ့တောင်အာရှအားစားပြိုင်ပွဲကိုအိမ်ရှင်နိုင်ငံအဖြစ်လက်ခံကျင်းပခွင့်ရရှိရန်မြန်မာနိုင်ငံပေါ်ယုံကြည်ထောက်ခံအားပေးခဲ့ကြတယ်အရှေ့တောင်အာရှအားစားပြိုင်ပွဲဝင်အဖွဲ့ချုပ်နိုင်ငံများနဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးဥပက္ခာယတင်ရှိပါကြောင်းပြောကြားလိုပါတယ်29ကြိမ်မြောက်အရှေ့တောင်အာရှအားစားပြိုင်ပွဲကိုစိန်လန်းခြင်းစစ်မှန်ခြင်းပွင့်လင်းခြင်းနားလည်ခြင်းနှွေးထွေးခြင်းတန်ရှင်းခြင်းနဲ့ချစ်ခင်ရင်းနှီးခြင်းတို့ဖြင့်အနှစ်သာရရှိရှိကျင်းပနိုင်ရေးအတွက် Green, Clean and Friendship ဆိုတဲ့ဆောင်ပုဒ်များချမှတ်ပြီးအောင်မြင်စွာလက်ခံကျင်းပသွားမှာဖြစ်ပါတယ်အရှေ့တောင်အာရှအားစားပြိုင်ပွဲများဟာအားစားပြိုင်ပွဲတွေကျင်းပတာတသက်မဟုတ်ပဲပြိုင်ပွဲဝင်နိုင်ငံများကြားချစ်ခင်ရင်းနှီးမှုရရှိရေးယဉ်ကျေးမှုများအပြန်အလှန်ဖလှယ်ရေးနဲ့နှွေးထွေးစွာဆက်ဆံရေးတို့ကိုယ်စားပြုစေတယ်ဆိုတာအားလုံးသိပဲဖြစ်ပါတယ်29ကြိမ်မြောက်ရှေ့တောင်အာရှအားစားပြိုင်ပွဲကိုလက်ခံကျင်းပခွင့်ရတဲ့မြန်မာနိုင်ငံအနေနဲ့အဖွဲ့ဝင်နိုင်ငံများကြားချစ်ခင်ယုံကြည်မှုနဲ့အနာဂတ်မှာလည်းအားစားကဏ္ဍတွေမှာပူးပေါင်းဆောင်ရွက်မှုတွေပုံမမြင့်တင်ဆောင်ရွက်သွားနိုင်လိမ့်မယ်လို့ယုံကြည်ပါတယ်။တစ်ဆက်တည်းပြောကြားလိုတာကတော့2014ခုနှစ်မှာမြန်မာနိုင်ငံဟာအာဆီယံလက်ကျဥက္ကဋ္ဌတာဝန်ကိုလွှဲပြောင်းထမ်းဆောင်ရမှာဖြစ်လို့ရှေ့တောင်အာရှအဖွဲ့ဝင်နိုင်ငံများနဲ့ပုံမနီနီကက်ကက်ပူးပေါင်းဆောင်ရွက်တဲ့နေရာမှာအားစားကဏ္ဍကိုလည်းမြင့်တင်ဆောင်ရွက်သွားမယ်လို့ရည်မှန်းထားပါတယ်။ဒေသအပါသောနိုင်ငံတော်သမ္မတကြီးနဲ့ဧည့်သည်တော်များခင်ဗျာမြန်မာနိုင်ငံအနေနဲ့ရှေ့တောင်အာရှအားစားပြိုင်ပွဲကိုအိမ်ရှင်နိုင်ငံအဖြစ်လက်ခံကျင်းပခြင်းဟာပထမဆုံးအကြိမ်မဟုတ်ပါဘူး။ရှေ့တောင်အာရှကျွန်းဆွယ်အားစားပြိုင်ပွဲများနဲ့ရှေ့တောင်အာရှအားစားပြိုင်ပွဲများကိုပြိုင်ပွဲများစတင်ကျင်းပတဲ့ကာလဖြစ်တဲ့1959ခုနှစ်ကတည်းကပဲမြန်မာနိုင်ငံအနေနဲ့အခြားအဖွဲ့ဝင်နိုင်ငံများနည်းတူစဉ်ဆက်မပြတ်ပါဝင်ရှင်ပြိုင်ခဲ့ပြီးအိမ်ရှင်နိုင်ငံဖြစ်နှစ်ကြိမ်တိုင်အောင်မြင်စွာလက်ခံကျင်းပနိုင်ခဲ့ပြီးဖြစ်ပါတယ်။ဒီခုကျင်းပလျက်ရှိတဲ့29ကြိမ်မြောက်ရှေ့တောင်အာရှအားစားပြိုင်ပွဲကိုမြန်မာနိုင်ငံဟာ3ကြိမ်မြောက်အဖြစ်လက်ခံကျင်းပခြင်းဖြစ်ပါတယ်။ဒီခုချိန်မှာလည်းအောင်မြင်စွာလက်ခံကျင်းပနိုင်မယ်လို့ယုံကြည်ပါတယ်။29ကြိမ်မြောက်ရှေ့တောင်အာရှအားစားပြိုင်ပွဲမှာအားစားနည်းပေါင်း33မျိုးကျင်းပပြုလုပ်မှာဖြစ်ပါတယ်။အုပ်ချုပ်မှုမျိုးတော်ဖြစ်တဲ့နေပြည်တော်မှာတော့အားစားနည်း26မျိုးရန်ကုန်မှာ9မျိုးမန္တလေးမှာ1မျိုးနဲ့ငွေဆောင်ကမ်းခြေမှာ1မျိုးတို့ဖြစ်ပါတယ်။အမျိုးသားဘောလုံးပွဲစဉ်ကိုတော့ရန်ကုန်နဲ့အမျိုးသမီးဘောလုံးပွဲစဉ်ကိုတော့မန္တလေးမှာကျင်းပမှာဖြစ်ပါတယ်။အမျိုးသားဘောလုံးပြိုင်ပွဲနောက်ဆုံးဗိုလ်လူပွဲကိုတော့နေပြည်တော်မှာကျင်းပသွားမှာဖြစ်ပါကြောင်းတင်ပြလိုပါတယ်။အားစားပြိုင်ပွဲများကိုရွှေတံဆိပ်460ခုချီးမြှင့်သွားဖို့စီစဉ်ထားပါတယ်။29ကြိမ်မြောက်ရှေ့တောင်အာရှအားစားပြိုင်ပွဲများကိုစနစ်တကျနဲ့အောင်မြင်စွာကျင်းပနိုင်ဖို့အတွက်အစိုးရဝန်ကြီးဌာနများအားစားအသင်းအဖွဲ့ချုပ်များဆောက်လုပ်ရေးကုမ္ပဏီများပြည်တွင်းပြည်ပစေတနာရှင်တို့ရဲ့ပံ့ပိုးကူညီမှုပူးပေါင်းဆောင်ရွက်မှုအစရှိတဲ့အင်အားများနဲ့ပြင်ဆင်ဆောင်ရွက်အကောင့်တွေပေါ်လဲရှိတာဖြစ်လို့အားစားသမားများအနေနဲ့အစဉ်ပြေမှုရှိစွာဝင်ရောက်ရှင်ပြိုင်နိုင်ကြမှာဖြစ်ပါတယ်။အားစားပြိုင်ပွဲများကိုရှေ့တောင်အာရှအားစားဖွဲ့ချုပ်စီမင်းစီကံဗြိဉ္ဉ်များနဲ့ကိုက်ညီစွာကျင်းပသွားမှာဖြစ်လို့အားစားသမားများကိုလည်းအားစားစိတ်ဓာတ်အပြည့်အဝနဲ့
ဝင်ရောက်ရှင်ပြိုင်ပေးကြပါလို့တိုက်တွန်းလိုပါတယ်ဒီကုန်းချုပ်အနေနဲ့29ကြိမ်မြောက်ရှေ့တောင်အာရှအားစားပြိုင်ပွဲကိုအောင်မြင်စွာကျင်းပသွားနိုင်ရေးအတွက်အဖက်ဖက်မှဝိုင်းဝန်းအားပေးကူညီကြသူအားလုံးကိုကျေးဇူးတင်ကြောင်းထပ်လောင်းပြောကြားအပ်ပါတယ်29ကြိမ်မြောက်ရှေ့တောင်အာရှအားစားပြိုင်ပွဲကြီးကိုပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်သမ္မတကြီးကိုစားပြိုင်ပွဲကျင်းပရေးဦးစီးကော်မတီနာယကဒုတိယသမ္မတဦးကျန်ထွန်းမှအမှားစကားမိန့်ကြားဖွင့်လှစ်ပေးနိုင်ပါရန်ဂါရဝပြုတင်ပြအပ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာဒီကနေ့ကျင်းပတဲ့29ကြိမ်မြောက်အရှိတောင်အာရှအားကစားပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုကြွရောက်လာကြတဲ့လေးစားအပ်ပါသောပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်သမ္မတကြီးဦးသိန်းစိန်နှင့်ဇနီးဒေါ်ခင်ခင်ဝင်းလာအိုပြည်သူ့ဒီမိုကရက်တစ်သမ္မတနိုင်ငံသမ္မတကြီးနှင့်ဇနီးတရုတ်ပြည်သူ့သမ္မတနိုင်ငံထိုင်းနိုင်ငံတို့မှဒုတိယဝန်ကြီးချုပ်များဘရူနိုင်းနိုင်ငံအိမ်ရှိမင်းသားပြိုင်ပွဲဝင်အရှိတောင်အာရှနိုင်ငံအသီးသီးမှအစိုးရအဖွဲ့ဝင်ဝန်ကြီးများပြည်ထောင်စုအစိုးရအဖွဲ့ဝင်ဝန်ကြီးများနဲ့ဒီနယ်တိုင်းဒေသကြီးဝန်ကြီးချုပ်များပြိုင်ပွဲဝင်နိုင်ငံများမှအမျိုးသားအိုလံပစ်ကောင်စီဥက္ကဋ္ဌများနိုင်ငံတကာအဖွဲ့ချုပ်အသီးသီးမှဥက္ကဋ္ဌအတွင်းရေးမှူးများဒိုင်းကော်မတီဥက္ကဋ္ဌများဆေးဘက်ဆိုင်ရာကျွမ်းကျင်သူပညာရှင်များပြိုင်ပွဲကိုတာဝန်ယူကျင်းပပေးကြမဲ့ Technical Director များနဲ့ဒိုင်းဂျူရီများပြိုင်ပွဲဝင်နိုင်ငံအသီးသီးမှအုပ်ချုပ်သူနည်းပြများနဲ့ပြိုင်ပွဲဝင်အားကစားသမားများသတင်းဌာနအသီးသီးမှမီဒီယာများအားကစားကိုချစ်မြတ်နိုးကြတဲ့အားကစားဝါသနာရှင်များဖွင့်ပွဲအခမ်းအနားကြီးကိုကြည့်ရှုအားပေးနေကြတဲ့နိုင်ငံတော်ဝန်လုံးကမိဘပြည်သူများအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြစေရန်ဆုတောင်းမေတ္တာပို့သလျက်နှုတ်ခွန်းဆက်သအပ်ပါတယ်မြန်မာနိုင်ငံအနေနဲ့1962ခုနှစ်ဒုတိယအကြိမ်အရှေ့တောင်အာရှကျွန်းဆွယ်အားကစားပြိုင်ပွဲနဲ့1969ခုနှစ်ပြင်စမအကြိမ်အရှေ့တောင်အာရှကျွန်းဆွယ်အားကစားပြိုင်ပွဲကိုအိမ်ရှင်အဖြစ်လက်ခံကျင်းပခဲ့ပြီးနောက်ပိုင်းယခု29ကြိမ်မြောက်အရှေ့တောင်အာရှအားကစားပြိုင်ပွဲကို44နှစ်အကြာမှာတတိယအကြိမ်အိမ်ရှင်အဖြစ်လက်ခံကျင်းပခွင့်ရရှိတဲ့အတွက်များစွာဝမ်းမြောက်ဂုဏ်ယူပါကြောင်းပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရနဲ့ပြည်သူတရက်လုံးရဲ့ကိုယ်စားပြောကြားလိုပါတယ်ဒီကနေ့ကမ္ဘာမှာအားကစားဟာထိရောက်ကောင်းမွန်တဲ့တန်တမန်လမ်းကြောင်းတစ်ခုနိုင်ငံတနိုင်ငံရဲ့ဂုဏ်သိက္ခာမြင့်မားမှုကိုပြည်ပြင်းစွာဖော်ထုတ်ပြသနိုင်တဲ့နီလန်ကောင်းတရားဆိုတာအားလုံးအသိဖြစ်ပါတယ်အရှေ့တောင်အာရှအားကစားပြိုင်ပွဲအဖွဲ့ချုပ်အနေနဲ့ဒေသတွင်းချစ်ကြည်ရင်းနှီးမှုကျန်းမာကြံ့ခိုင်တန်ဆွမ်းမှုအားကစားကိုချစ်မြတ်နိုးမှုအားကစားစိတ်ဓာတ်ရှိမှုတို့ကိုဒေသတွင်းနိုင်ငံတွေအကြားအစဉ်အမြဲကိန်းအောင်နေစေဖို့ရည်ရွယ်ပြီးအရှေ့တောင်အာရှအားကစားပြိုင်ပွဲများကိုကျင်းပခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့လည်းအာဆီယံနိုင်ငံတွေအကြားအားကစားဖြင့်ချစ်ကြည်ရေးကိုတိုးမြင့်ခိုင်မာစေရန်ဆိုတဲ့ရည်ရွယ်ချက်နဲ့စိန်လန်းတန်ရှင်းချစ်ကြည်ခြင်း Green Clean and Friendship ဆိုတဲ့ဆောင်ပုဒ်ကိုချမှတ်ပြီးပြိုင်ပွဲကြီးကိုလက်ခံကျင်းပခဲ့ခြင်းဖြစ်ပါတယ်ပြိုင်ပွဲကြီးကိုအောင်မြင်စွာလက်ခံကျင်းပနိုင်ဖို့အတွက်ပြိုင်ပွဲကျင်းပရေးဦးစီးကော်မတီနဲ့ကျင်းပရေးကော်မတီများတာဝန်ရှိသူများကအတတ်နိုင်ဆုံးပြည့်စုံအောင်ကြိုးပမ်းပြင်ဆင်ထားကြသလိုဆက်ဆံရေးလှုပ်အားပေးလူငယ်များကလည်းကြွရောက်လာကြတဲ့ဧည့်သည်တော်များအားကစားသမားများကိုမြန်မာတို့ရဲ့ယဉ်ကျေးမြူငါမှုယဉ်နီးဖော်ရွေမှုတွေကိုပြသပြီးလိုအပ်တာတွေကိုအနီးကပ်ကူညီပေးသွားကြမှာပဲဖြစ်ပါတယ်။ပြိုင်ပွဲကိုလာရောက်ကြတဲ့ဧည့်သည်တော်များအနေနဲ့လည်းမြန်မာနိုင်ငံရဲ့ယဉ်ကျေးမှုဓလေ့ထုံးစံများအပြင်အေဂျင့်သာယာပြီး
စီကံပြေဝတဲ့ဒီမိုကရေစီနိုင်ငံတော်တည်ဆောက်ရေးကြိုးပမ်းဆောင်ရွက်မှုများကိုမျက်ဝါးထင်ထင်မြင်တွေ့ခွင့်ရရှိကြမှာဖြစ်ပါတယ်ဒီကုန်းချုပ်အနေနဲ့28ကြိမ်မြောက်အရှိတောင်အာရှအားကစားပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုတက်ရောက်အားပေးကြတဲ့နိုင်ငံအသီးသီးကဧည့်သည်တော်များပြိုင်ပွဲကိုတရားမျှတစွာကျင်းပပေးကြမယ့် Technical Director များနဲ့ဒိုင်ဂျူရီများအားကစားစိတ်ဓာတ်အပြည့်နဲ့ဝင်ရောက်ရှင်ပြိုင်ကြမယ့်အားကစားသမားများနဲ့ပြိုင်ပွဲအောင်မြင်စွာကျင်းပနိုင်ရေးအတွက်အဖက်ဖက်ကကြိုးပမ်းဆောင်ရွက်နေကြတဲ့တာဝန်ရှိသူများအမှုပညာရှင်များအတတ်ပညာရှင်များပြိုင်ပွဲသတင်းများကိုအချိန်နဲ့တပြေးညီသတင်းထုတ်လွှင့်ပေးကြမယ့်မီဒီယာများအားလုံးကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားရင်28ကြိမ်မြောက်အရှိတောင်အာရှအားကစားပြိုင်ပွဲကိုယခုအချိန်မှစ၍ဖွင့်လှစ်ကြောင်းကြေညာလိုက်သည်